ကြတယ်ဗောနော်အဲမဲမဲယုံရက်ကွက်နဲ့မဲယုံနာမည်ပြောပြပြောမဲယုံနာမည်မင်းအမှန်ငါရက်ကွက်၃လမ်းဘာကြောင့်မဲမပြရလဲခင်ဗျအေးဟာပြည့်ကျွန်တော်မဲဆိုင်ရီလာပြောကြတယ်ကျွန်တော်မရှိဘူးဆိုပြောကြယူကမပေးခဲ့ရတယ်အိနာမပေးခဲ့ဆိုတော့မပေးခဲ့ဘူးလွတ်လိုက်ဆိုတော့တော့အကြာကြာမရှိဘူးလေကျွန်တော်နာမည်မပါဘူးမမဲယုံသွားပြီးတော့မဲဆိုင်ရီယူတာမဟုတ်ဘူးလားမဲဆိုင်ရီမယူအရင်မှုစီသွားရိုင်းမှုကသူများပြောကြပြီးမဲ့ဆိုတော့နောက်တစ်နေ့ကျဒါမပေးဘူးမင်းညာသွားသည်အဲ့တော့အမရောက်ကတည်းကမဲမပေးရတာပဲဘယ်နဲ့ရောက်တော့ကျန်ခဲ့တယ်အဲလူတော်များများတော့ရှိရတော့ကျွန်တော်တော့မလူရကျွန်တော်တို့ကကျွန်တော်တို့နောက်ဖက်ကအရင်ကြာရိုင်းဟိုဟာဘာလို့အိမ်အောင်သူတရားမရှိလို့ဆိုမပေးပြရကျွန်တော်အိမ်အောင်သူတရားရှိတဲ့အတိုင်းမပေးရအဲ့ဒီထဲတုန်းကတော့ဟိုဟာထည့်ရတယ်ရင်းနှက်ခါထည့်ဘူးဘလို့အကြောင်းပြတဲ့အချက်တွေကြောင့်ဒီလိုမဲမပေးရလဲအဲမသိဘူးလေအဲ့လိုမျိုးပဲသူကပြောအဲ့ပုံစံ30ထဲမှာအဲ့ဒီမတွေ့လို့ကျွန်တော်တို့နိုင်